ာယုံသည်နိုးချစာပြုနေပြီ။အရှိစီမှရောင်နေပင်မရေတရေပြူထွက်လာနေပြီဖြစ်၏။အာယုံဦးမှုပဝင်းကျင်တခွင်တောင်ခိုးတွေဝင်နေသည်။မြူတွေကလည်းစိုင်းနေစေ။နန်းစလိန်ကြေးရွာသည်။မြူခိုးဝေဝေဖုံးနေခြင်းငြိမ့်ချင်းဒိတ်ဆိတ်လျက်ရှိ။ကလေးတွေအိမ်မွေးတိရစ္ဆာန်တွေနိုးထခြင်းမရှိသေးသဖြင့်အတံပလန်များစိတ်နေခြင်းဖြစ်ပုံရသည်။တော်တွင်တနေရာစီမှလင်းကျက်တုန်တန်းခက်တဲ့တဲ့များကြားလာရ၏။နန်းစလိန်ရွာသားမောင်သိန်းဝင်းသည်ဆလူပများခုတ်ရန်ဘလူဇဝချောင်းပြားသို့ထွက်လာခဲ့လေသည်။ချောင်းရီကတင်းတင်းစီးခြင်းနေသည်တောင်ကျောကိုတက်လိုက်လျင်ဆလူပင်တွေထူထပ်စွာပေါရောက်နေသည်။ထို့ကြောင့်မောင်သိန်းဝင်းကဘလူဇဝချောင်းရှိရာသို့လာခဲ့ခြင်းဖြစ်သည့်ချောင်းကိုဖျက်ကူးလိုက်သည်။ရေကအေးလိုက်၏။တို့တစေအေးရန်ကိုအမှုထားမနေရ။ဝမ်းရေကရှိနေသေးသည်မဟုတ်လား။ဆလူဘူးသားကိုညာလက်ဖြေကိုင်းကပောင်လေခန့်ချောင်းရည်အတွင်းတဆက်ဆက်ရှောင်းလန်းသွား၏တဖက်သို့ရောက်လူနှုခြေလန်းနောက်တလန်းလန်းမှုအာယူလိုက်သည့်တခဏချောင်းဖျားတနေရာတွင်အေယာမတော်စင်ရိုင်းကြီးတစ်ကောင်ကိုလှမ်းမြင်လိုက်ရလေသည်မောင်သိန်းဝင်းအကြီးကျယ်ထိတ်လန့်ခြောက်ခြားသွားရ၏တော်စင်ရိုင်းကြီးသည်မောင်သိန်းဝင်းအားသတိထားမိဟန်မတူချေဦးကင်းကိုမော်လျက်ကော့ပြန်နေသည့်အစွဲတစ်စုံကြားမှမြုပ်ခိုင်သောနှမောင်းကြီးကိုစံတန်းပြီးတောငပြောရိုင်းမင်တပင်ကိုရစ်ပတ်ဆွဲယူကပဇက်တွင်တို့ထိုးသွင်းလျက်ရှိတောစင်ရည်ညီသူကိုတွေ့မြင်မသောမီပြေးမှဖြစ်တော်မီမောင်သိန်းဝင်းသည်ရှေ့သို့လှမ်းလူစစဲလဝဲခြေောက်ကိုစက်ကနေယုတ်လျက်ကိုကိုအသားရာယိုးပြီးနောက်သို့လှည့်ကာနောက်ကြောင်းပြန်ပြေးလာခဲ့၏တောစင်ရည်ညီသည်သူ့အစာနှင့်သူမို့လူတစ်ယောက်ထွက်ပြေးသွားသည်ကိုသတိထားမိဟန်မတူချေတောငပြောရိုင်းမင်ကိုသာအမြင့်ကဆွဲနှုတ်ယူပြီးပဇက်တွင်တို့သွင်းလျက်ရှိသည်မောင်သိန်းဝင်းရွာသို့ပြန်လဲရောက်ရှိသွားပြီးအကျိုးချောင်းကိုကြားသိရသောကျေးရွာလူကြီးကရွာသားများအားအမြန်စူးစီးလျက်မိတုံများမိစည်းများဝါလက်ခုတ်တန်းမုံစသည်တို့ရရစူးစီး၍ပလူဇဝရွာချောင်းဆက်သို့အပြေးလွှားသွားရောက်ကြ၏ချောင်းသို့ရောက်ကြသောအချိန်ထိတောစင်ရန်ကြီးကအစားအစာမပြတ်ရှိနေစေဖြစ်သည်တို့ဖြစ်၍ကျေးရွာလူကြီးကကောင်းဆောင်လျက်မိတုံတွေတဝင်းဝင်မိစည်းများတရံရံတန်မုံတွေတဝုံမုံရိုက်ပုတ်၍လူအုပ်ဖြစ်တောစင်ရန်ကြီးအားဝိုင်းဝန်းချောက်လန့်မောင်းထုတ်ပြကြ၏ကနအူးမှာတောစင်သည်လူအုပ်ကြီးကိုအခိုက်အတန့်များတွေ့၍ကြည်နေလာ၏ဒီနောက်အတော်ကြာမှတောတွင်သို့ခြာကနေလဲဝင်သွားလေသည်ဒေါ်စင်ကြီးတောတွင်သို့ဝင်ရောက်ပျောက်ကွယ်သွားတော့မှပင်ရွာသားများလည်းဟီးချနိုင်ရ၏ကြေးရွာသားများအစိုးရဒေါ်စင်ရိုင်းကြီးသည်ကလေးဝမော်လိုက်ကာလန်အတိုင်းထွက်ခွာသွားသည်ဟုသိရှိရပေသည်နေထန်းတစ်ဖြားအချိန်နန်းစလိန်ကြေးရွာအစုံပိုင်းရှိနေအိမ်တစ်ခုအနီးသို့အချိန်မဲကြီးတစ်ခုတဖြည်းဖြည်းချင်းကပ်လာနေလေသည်အချိန်မဲကြီးချင်းကပ်လာပုံကတိုးတိမ်ညင်သာလွန်သည့်ဖြစ်ရာကနေအိမ်အတွင်းမှအိမ်သားများတယောက်မျှသတိမထားမိလိုက်ကြတော်စင်ရကြီးကနေအိမ်ကိုအစွဲဖြစ်ထိုးကော်လျက်ဦးကင်းနဲ့တိုက်ကဖြိုချလိုက်သည်နေအိမ်သည်ဆက်ကူအိမ်တစ်လုံးလိုပြိုလူစဲစဲဖြစ်သွားရ၏နေအိမ်ပြိုကျသွားသည့်ဖြင့်အိမ်တွင်းမှရှိနေကြသည့်အိမ်သားများတက်စွန့်စံပြားကြောက်အားလန့်အားပြေးထွက်လာကြရ၏အိမ်ရှင်ဖြစ်သောဦးအညီထွေးတယောက်တော့ကံမကောင်းရှာပါတော်စင်ရကြီးရှစ်တဲ့ကိုမှပြေးလာမိလျက်သာဖြစ်သွားသည်တော်စင်ရကြီးကရှစ်တဲ့သို့ရောက်လာသောဦးအညီထွေးကိုအစွဲဖြစ်ထိုးပြလိုက်လူသားတို့၏တိဆောက်ထားပုံသည်အသားအသွေးအကြောနှင့်ပါလွာသောအေကုံမြသာဖြစ်ရကတောကောင်ကြီး၏မာကျောသောအစွဲဖြင့်ထိုးသွင်းခြင်းခံလိုက်ရသောအခါစိစိညံ့ညံ့ကြေးလျက်တစစီတပိုင်းစီစုပ်ပြတ်သွားခဲ့ရလေသည်ဝမ်းပိုက်တဲ့တွင်တောစင်ရိုင်းကြီးအစွဲဖြင့်ထိုးသွင်းခြင်းခံလိုက်ရသည်ဟောင်းလောင်းပွင့်သွားသည်အသက်ပင်ဘေးကထွက်သွားသည်မသိတနိုင်တောစင်ရိုင်းကြီးသည်နေအိမ်ကိုဖြိုလဲလူကိုလည်းတက်ပြီးပြီဖြစ်သောကြောင့်တောတွင်သို့ပင်ပြန်လဲဝင်ရောက်သွားခဲ့ပြန်လေသည်ဒီနောက်တဖန်နေမုံမတည့်မီတော်စင်ရင်ကြီးသည်ခလေးဝမော်လိုက်ကာလန်တပေးတနေရာရှိမန်ဖာလေးကျေးရွာသို့ရောက်ရှိလာပြန်လေသည်ရွာသားတွေကိုစီကိုငါလေကွင်းရာကွင်းများစီယောက်ကြကုန်၏နေအများအတွင်တကြီးရွယ်ုံနှင့်ခလေးချူသာကြံရစ်ခဲ့သည်မန်ဖာလေးကျေးရွာနီးလေကွင်းတစ်ခုတွင်လေတဲတစ်လုံးစောက်ထားပြီးလေတဲအတွင်မှအသက်82နှစ်ရှိနေပြီဖြစ်သောတကြီးတဦးတည်းသာလေဆောင်ကြံရစ်၏သားသမီးများကရာကင်းထဲသို့ရောက်နေကြ၍ပင်ထိုစင်ခိုက်ဝဲတောစင်ရိုင်းကြီးကတောတွင်းမှရုတ်တရက်ပြေးထွက်လာလေသည်တောစင်ရိုင်းကြီးလှူရှားပုံမှာမြန်ဆန်လာသည်ဖြစ်၍လေတဲအနည်းသို့ပြုံးနေရောက်လာမှသာတွေ့မြင်ရ၏တောစင်ရိုင်းကြီးသည်လေခွင်းအတွင်တွေ့မြင်နေရသောလေတဲအနည်းသို့ချင်းကဲ့ရောက်ရှိလာကလေတဲကိုနှမောင်းဖြင့်ရစ်ပတ်လျက်ဖြိုချဖျက်ဆီးပြလိုက်သည်လေဆောင်တဲဆိုသည်မျိုးကတကြီးဝါကြီးများသုံးလျက်အခိုင်အခန့်ဆောက်လုပ်ထားသည်မဟုတ်ရကမတမတိုင်းခက်သေးသေးဝနဝါအချင်းလုံးခဏတစ်ဖြုတ်နေပြေးယုံဆောက်လုပ်ထားသောတင်းကုတ်တသာတဲများသာဖြစ်၏တော်စင်ရိုင်းကြီးနှမောင်းဖြစ်ရစ်ပတ်ဆွဲပြိုခြင်းခံလိုက်ရသောအခါအယုတ်အင်္ဂလေးတလုံးလိုဝုံးကနေရိုင်လဲပြိုပြတ်သွားရလေသည်တော်စင်ရိုင်းကြီးကအသက်82နှစ်အရွယ်အဖိုးအိုကြီးကိုမညာမတာရရဆက်ဆက်အစွဲနှင့်ထိုးတက်ပြလိုက်လေသည်အဖိုးအိုကြီးနေရာတွင်ပင်ပွဲချင်းပြီးအသက်ထွက်သွားရရှာသည်ဥပါတောင်းအား
တော်စင်ရကြီးအစွဲဖြစ်ထိုးသက်သွားခြင်းခံရရသည်ကိုညနေဆောင်အချိန်သားသမီးတွေရှာကင်းမှပြန်လာမှသာတွေ့ရှိကြရ၏။တမိသားစုလုံးအုံအုံကျွတ်ဝမ်းနေမဆုံးချိန်မီအုံသည့်အလားခံစားကြရ၏။ဒီတော်စင်ရကြီးအလွန်ဆိုးရွားတောင်းညံ့နေပြီဖြစ်သည်။တနေ့တည်းမှာပင်လူနှစ်ယောက်ကိုတက်လိုက်ပြီးဖြစ်ပါသည်။တော်စင်ရကြီးနနဆောဆောဘလူဇဝကျေးရွာသို့ဝင်ရောက်လာ။60အနီးတွင်ရွာသားမောင်သိန်းဝင်းကတွေ့ရှိခဲ့သည်။မောင်သိန်းဝင်းကရွာသို့ပြန်ပြေးလာခဲ့ပြီးအကြောင်းကြားသဖြင့်ရွာလူကြီးကဦးဆောင်လေးရဲ့မီးတုံမီးစီးများဖြင့်ခြောက်လန့်မောင်းထုတ်ပစ်ခဲ့ကြ၏။တော်စင်ရကြီးထိတ်လန့်ကြောင်းရွံ့စွာဖြင့်တော်တွင်သို့ပြန်ပြေးသွားခဲ့ရ၏။တော်စင်ရကြီးလုံးဝအခဲမကြီးတောင်ပေါ်မှာအစာရေစာများရှာရဖွေရခက်ခဲနေသည်။ရခင်ရှိကနေမတူတော့စကြက်တွေမှာလူတွေကစိုက်ခင်းတွေရှာခင်းတွေပြုလုပ်နေကြသဖြင့်တောကောင်တွေအတွက်နေစရာစားစရာတွေရှာပါနေပြီဖြစ်၍လူတို့ဤနေရာတောင်ချေကကြေးရွာစိုက်ခင်းများစီခြေဦးလဲလာခြင်းပင်ဖြစ်လေသည်စကြက်နယ်မြေများကျင်းမြောင်းလာခြင်းလူတို့ကတောကောင်များအမေးလိုက်တပြက်ချင်းစင်စွဲတမိုးကြီးသဖြင့်စင်တွေကိုမုတ်ဆိုးများကလိုက်လံရှာဖွေတပြက်ချင်းစသည့်အကြောင်းရင်းများသည်လူနှင့်စင်တို့အကြားကြီးမားသောပဏိပခများပင်ဖြစ်သည်စင်များကိုထာနေမုတ်ဆိုးများတရားမဝင်အမေးလိုက်တပြက်မှုများကိုသက်ဆိုင်ရာမှအချိန်ပြည့်စောင့်ကြည့်ခြင်းလည်းရှိမည်မဟုတ်ချေ။ဒီပြင်တော်ရန်ဒိဋ္ဌံများအောင်တရားမဝင်အမဲလိုက်တပြက်ခြင်းကိုထိမ့်သိမ့်ကာကွယ်နိုင်ခြင်းမရှိသောကြောင့်ကာကွယ်ထားသောသဘာဝကျိုးဝိုင်းများအတွင်သို့ပင်ဝင်ရောက်လျက်အမဲလိုက်တပြက်ခြင်းများပြုလုပ်နေကြ၏။ဘလူဇဝကျေးရွာနှင့်မန်ဖာလေးကျေးရွာနှင့်ရွာမှဦးအဲညီထွေးနှင့်ဦးဘတောင်းတို့အားအစွဲဖြစ်ထိုးလျက်တပြက်သွားသောတော်စင်ရကြီးကိုကလေးဝါမြို့နယ်ရဲတပ်ဖွဲ့ဝင်များမြို့နယ်တတော်ဦးစည်းဌာနမှဝန်ထမ်းများအပြင်ကလေးဝါပြည်သူဇေယုံမှဆရာဝန်ဆရာမဇေယုံဝန်ထမ်းများပါမကြံပူပေါင်းပါဝင်လျက်တော်တွင်သို့တွားရောက်ကစင်စိုးကြီးအားချောင်းလန့်ပစ်ခတ်မောင်းထုတ်ကြ၏ဒီခါ၌မူလူနှစ်ယောက်ကိုတက်ဖြတ်သွားသည့်မတရီဖွဲ့ရာရိစံကြီးသည်စူစည်းညီညွတ်သောလူသားတို့အားအံမတုနိုင်တော့ဘဲတောနှက်ထဲသို့ထွက်ပြေးဝင်ရောက်ပျောက်ကွယ်သွားခဲ့လေသည်မြန်မာနိုင်ငံတွင်စုစုပေါင်းဧရိယာ 8,125.86 စတူယန်မိုင်ခန့်ကျဲဝန်းသည့်စင်ဘေးမဲ့တော်ငါးခုတည်ထောင်ထားပြီးဖြစ်က2012ခုနှစ်အတွင်းမူလစင်စကြယ်များပါဝင်သောမြောက်စာမရီရဲနယ်ကြောက်တကာအုတ်ဖိုကျိုးဝိုင်းဧရိယာစုစုပေါင်း 359.53 စတူယန်းမိုင်ကိုစင်ထိန်သိမ်းရေးသဘာဝနယ်မြေအဖြစ်ဖွဲ့စည်းတည်ဆောက်ရန်ရည်ရွယ်ထားကြောင်းအမိန့်ထုတ်ပြန်ထားကအတည်ပြုဖွဲ့စည်းနိုင်ရန်တိုင်းတာမှုများဆောင်ရွက်နေကြောင်းမြန်မာတိုင်းဂျာနယ်တွင်တွေ့မြင်ဖတ်ရှုရသဖြင့်မြန်မာတို့၏ရတနာတန်းဝင်စင်တို့အတွက်တစုံတရာသောအတိုင်းအတာထည်ရင်အေးရပါလေသည်